quarantine center တွေမှာကြုံတွေ့နေရတဲ့အခက်အခဲတွေရှော့ချနိုင်ဖို့နဲ့နေရာလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ဖို့ quarantine ကာလကို21ရက်သတ်မှတ်ထားကနေ14ရက်ဖက်သတ်မှတ်ဖို့စီစဉ်နေတယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တွန်းဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဆေးပညာဆိုင်ရာသုတေသနတွေ့ရှိချက်တွေအရ COVID-19 ရောဂါပိုးဟာ14ရက်ကြာရင်တခြားတစ်ယောက်ကိုမကူးစက်နိုင်တော့တဲ့အတွက်အခုလိုစီစဉ်ဖို့လှုံ့ဆော်နေရလို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကစတေမလာ9နှစ်မနက်ကပြုလုပ်တဲ့ COVID-19 ကာကွယ်ထိန်းချုပ်ကုသဆောင်ရှောက်ရေးအတွက် quarantine center တွေနဲ့ပတ်သက်တဲ့ online ဆွေးနွေးပွဲမှာပြောဆိုခဲ့တာပါ quarantine center တွေမှာ quarantine ဝင်နေတဲ့သူတွေအတွက်နိုင်ငံတော်ကနေလူတစ်ယောက်ကိုတစ်နေ့စားသောက်စရိတ်ကျပ်2300နုန်းနဲ့ကျွေးမွေးတာတွေရှိသလို quarantine center တချို့မှာတော့အလူရှင်တွေမရှိတဲ့အတွက်ကိုယ့်အစီအစဉ်နဲ့ကိုယ်စားသောက်နေရတာတွေလည်းရှိပါတယ် quarantine ဝင်နေရတဲ့သူတွေအနေနဲ့လည်းသတ်မှတ်ထားတဲ့စီကံချက်တွေကိုလိုက်နာဖို့လိုအပ်တယ်လို့ပြောပါတယ်တနိုင်ငံလုံးကအသွားအလာကန့်သက်စောင့်ကြည့်ရတဲ့quarantine center ပေါင်း 2000 ကျော်မှာအသွားလာကန့်သက်စောင့်ကြည့်ခံရသူ 2000 ကျော်ရှိနေပြီးရန်ကုန်တိုင်းမှာအသွားလာကန့်သက်ခံထားသူ 6000 ကျော်နဲ့အများဆုံးရှိနေတာပါရှင်